အားလုံးမင်္ဂလာပါကျွန်တော်ဒီတစ်ခေါက်ပြောချင်တာကတော့ store နဲ့ပတ်သက်ပြီးလွဲမှားနေတဲ့အယူအဆတွေပေါ့နော်ကျွန်တော်ဒီ store နဲ့ပတ်သက်ပြီးတော့ဒီ YouTube ပေါ်နဲ့ Facebook ပေါ်မှာ social media တွေပေါ်မှာတင်တဲ့အချိန်မှာအောက်ကလာကြည့်တဲ့လူတွေရဲ့ comment တွေကျွန်တော်မြင်ရအဲ့ဒီအထဲမှာအမှားဆုံးတခုပါဒီ store ဆိုတာချမ်းသာတဲ့လူတွေအတွက်လုပ်ထားတာအဲ့ဒါလုံးဝမှားပါတယ်နော် store ဆိုတဲ့ဟာကတကယ်တမ်းကတာမန်လူတွေအတွက်လူတွေကဖန်တီးပေးထားတဲ့လူဖန်တီးပေးထားတဲ့ပိုင်ဆိုင်မှု access နော်ခုနပြောရင်မြေကြီးတို့ရွှေတို့ဆိုတာတဘာဝလားမြေကြီးရွှေကဘာကြီးကတဘာလားခုန store ဆိုတာလူကဖန်တီးထားနော်ဆိုတော့ store နဲ့ဟိုမြေကြီးနဲ့ရွှေကိုပြန်ကြည့်အောင်နှစ်ခုစလုံးသဘောကလာတယ်မြေကြီးမှာ investment လုပ်တယ် property မှာ investment လုပ်တယ်မြန်မာနိုင်ငံမှာအများဟော့တက်တယ်တန်ဖိုးတက်တယ်ရွှေမှာ investment လုပ်တယ်တက်တယ်မြေကြီးကိုမမီဘူးဒါပေမဲ့သူတို့နှစ်ခုရဲ့ကွာခြားချက်ကရွှေက liquid ဖြစ်တယ်ကြိုက်တဲ့အချိန်မှာနည်းနည်းလေးထုတ်ရောင်းတယ်မြေကြီးကတန်ဖိုးတော့တက်တယ်ထုတ်ရောင်းခြင်းမလွယ်ဘူးတခါအဲ့ဒီနှစ်ခုစလုံးကခုနပြောသူတိုင်းရင်ပြည်ရေမငြိမ်သက်တဲ့အချိန်မှာအဲ့ဒီနှစ်ခုစလုံးကတခါတန်ဖိုးမရှိတော့ဗျာနော်တန်ဖိုးမရှိဘူးမို့တန်ဖိုးနဲ့သွားမြေကြီးလိုမျိုးဆိုရင်နော်တကယ်နော်စစ်မဲ့ဖြစ်ပွားတဲ့နေရာလိုမျိုးမှာအဲ့မြေကြီးတန်ကြီးမရှိတော့တဲမြေကြီးကိုခွာပြီးတဲသွားလိမ့်မယ်တခါရွှေတွေဝယ်ထားဆိုရွှေတုံးတွေတဲသွားတယ်ဆိုတာလေအသက်အန္တရာယ်အတွက်တခါရှိပြန်ရောဆိုတော့ store ဒီမြေကြီးလိုလဲတန်ဖိုးတက်တယ်နော်တခါရွှေလိုလဲရောင်းရလွယ်ရဝယ်ရလွယ်နော်တန်ဖိုးတက်တယ်ဆိုတဲ့ဟာတန်ဖိုးလဲကျနိုင်တာပေါ့နော်ဆိုတော့သူတို့နှစ်ခုစလုံးရဲ့အရေးအချင်းရှိတာ store တခါ store ကကျန်တဲ့နှစ်ခုနဲ့မတူတဲ့ဟာလူကဖန်တီးတာပြီးရင်သူကလူတိုင်းဝယ်လို့ရ store ဆိုတာနော်ဒေါ်လာ10ပြားတန်15ပြားတန် store อ่ะนี่ store တစ်ခုဒေါ်လာတောင်းချီတန်တဲ့ store တွေရှိ store တစ်ခုမှာပဲရွှေလဲရကောင်းရပါပါအိမ်လဲအကျွေးနဲ့ဝယ်လို့ရဒါပေမဲ့ကြိုက်တဲ့လောက်ငွေပမာဏကို store ကဒေါ်လာ cost averaging ဆိုရရှိလာစဉ်ပုံမှန်လေးဝယ်ပြီးစုလို့ရခုနအိမ်တစ်လုံးဝယ်ဖို့အနည်းဆုံးတိုက်ခန်းလေးတစ်ခုဝယ်300လောက်လို့เนาะဆိုရွှေဆိုရင်လဲခုနပြောရဝယ်တော့ဝယ်ထားဒါပေမဲ့မပွားပြန်ပွားတော့ပွားတယ်ဒါပေမဲ့သူစိဝါဖြစ်လောက်သူမပွားဘူးเนาะအဲ့ကြောင့်အခုနကျွန်တော်တို့ရှေ့မှာပြောခဲ့တယ်ကျွန်တော်တို့ရှေ့မှာပြောခဲ့เนาะဟာเนาะတထေးမိသားစုဒေါ်လာ2တန်းနဲ့မောင်နှမ3ယောက်ကိုပေးတာ20 30နေလို့ရဟုတ်ပြီဒါဆိုရင်ကျွန်တော်တို့ခမားတို့လို့တာမန်လူတွေအတွက်ကောပွားအောင်လုပ်လို့မရဘူးလားထားပါတော့အသက်30အသက်20လောက်ရှိတဲ့လူငယ်နော်စိတ်လောက်ရှိရလူ55နှစ်လောက်50လောက်မှာ return ယူခြင်းတယ်အခုနနော်ဥကြုံမျိုးထွန်းတဲ့ video တွေကကြည့်လိုက်တာနှစ်တန်းလောက်အခြေခံရပြီဆိုရင်အဲ့နှစ်တန်းနဲ့ဆက်ပြီးတော့ investment လုပ်ပြီးနေလို့ရတယ်ဆိုတော့ထားပါတော့အဲ့ဒီလူငယ်ကနေ25လောက်ရှိတဲ့လူငယ်ကနေကဲငါရှိမှရှိတဲ့ဒေါ်လာ1000ကိုစပြီးမြှုပ်မယ်ဒီမှာကြည့်အောင် software ထဲမှာနော်ဒေါ်လာ1000မြှုပ်မယ်အဲ့ဒီကနေမှနော်တစ်လကိုဒေါ်လာ100ပုံမှန် investment လုပ်သွားမယ်230เนาะ230 investment လုပ်သွားမယ်เนาะ230အခုနပြောတဲ့ stock ဒီကိုပဲဝယ်မယ်เนาะ stock ကိုကိုပဲဝယ်မယ်เนาะဖြန်းဖြန်းဝယ်သွားမယ်ဆိုရင်ဘယ်လောက်ဖြစ်သွားမလဲ तू ရောအခုနမိသားစုဝင်လို့ तू နေထိုင်စားတောက်နိုင်ဒါပေမဲ့ तू ကဒီအချိန်မှာလူငယ်ဆိုတော့ तू ကထုတ်မသုံးဘူး तू ကပုံမှန်ထဲမှာ तू ကပြောင်းပြန်เนาะ तू ကအခုမှစဆူရမယ်နော်သူကစုသွားပြီး investment လုပ်သွားရင်ခုန stock ကိုမျိုး तू ဘယ်လောက်ဖြစ်သွားမလဲနော်အနာဂတ်မှာ तू ပတ်စံကကျွန်တော်တို့ခုနပြောသွားအနာဂတ်ကိုလှမ်းမှွဲမျောကြည့်တယ်ဆိုတော့ဘယ်သူမှအနာဂတ်ကိုမှတ်မှန်းနိုင်တော့ကျွန်တော်တို့ကဖြစ်နိုင်ခြေအလဲ90ရာခိုင်နှုန်းကိုကြည့်လိုက်မယ်ဆိုရင် तू ပတ်စံကဒေါ်လာ3တန်းနောက်ထပ်230မှာ2054ခုနှစ်မှာဖြစ်သွားမယ်နော်ဆိုတော့ဘလောက်မှမဟုတ်တလ100နဲ့ तू ပုံမှန်လုတ်သွားတာเนาะဆိုတော့ဒေါ်လာ3000ဖြစ်သွားမယ်
Sen aji, dollar to town or sasajima do a loan yen a tail I may. Being dollar to ya jin te doame, so ye. Nitose be a chima, do a say so nazangane. Dollar don dan. Do retire to allo yadi. D dollar don dan o do yin. Akuna midazu and don yalo. Akuna midazu and don sasa, jin na damashi. No, do so don na lao chetwa. Ari don na lao ne. To tubby, I don't know, investment, not at the dons and low tie, eh? Una build a deed car, not at the dons, a jar or dua. Oh, but some tamatero to a tow don't know, Kuna Lehine on a tow don't ye. Guide up, oh, not done a sad investment, no doubt. Oh, so, store suit a haka. Tama, a chigan, ludanzari, no, denin in a chin, investment, low lu ya, detwin ha. Buffalo stock at Dambo, store no ma, see de, no, by sign mu, ah, Dambo de de, at that she de, said de, no, I jacuna piangio, me gi, shui stock. Me gi ne shuia, damme, no, Bama matolobo, non productive asset local. Store the productive asset, store no guema, see why long anisia, see why long ania, I time be ya, lure, lu at the pisidio, tolopia. Time be to tell on him, every long any let to day, and yet he let day, and yet he tell her every long any shari, tambule, dead up. No, be the bolly go, queja be tipulure, store the taman luri to it, taman luri ma chandai lung, weaving we, gee machine. Dabby me, janeluri lu, niluya, ba, ba si niluya. Knowledge, niluya. I just go on, we machana, I mean, knowledge, damn, but some machana, pinna down, shalu. No, shajalu, nibari, pura, daja mulu, pit. I just dali go, investment, liha. The titty do a mopal. Taman ludi, a dwe, detwined hard, investment, coup, pit is, radiani, putu, dapit, shay like body.